မင်းတို့လေးယောက်တော့လည်းငါအကြောင်းသိကြများနေပြီငါ့စီစီအားလုံးဖြစ်ဖြစ်ချင်တယ်ပေါ့你看我把我送给你救救救救救救我救救我给你拿进来吧啊